ပမောခိုင်တဖုံရသက်တမ်းကျောင်းမှာလက်နက်ကြီးကြီးကြားရောက်ခဲ့တဲ့အတွက်ကျောင်းတပတ်ပိတ်ထားတယ်လို့သိရပါဗျ။စက်တင်ဘာလ9ရက်နေ့ည8နာရီအချိန်လောက်ကကျောင်းဟောခန်းခေါမိုးနဲ့ကျောင်းဝင်းတနေရာမှာလက်နက်ကြီးကြီးရုတ်တရက်ကြားရောက်ပောက်ကွဲခဲ့တဲ့အတွက်ကျောင်းဆရာမနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါဗျ။ကျောင်းဆရာမနှစ်ဦးရဲ့လက်နက်ကြောတွေမှာထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်ထိခိုက်သွားတဲ့ကျောင်းဟောခန်းပြန်လည်ပြုပြင်မှုတွေလိုအပ်နေတဲ့အတွက်ကျောင်းတပတ်ပိတ်ထားတယ်လို့တဖုံရဒေသခံပြည်သူကမကျနာတင်ကြေညာကိုလိုပြောပါဗျ။ဆရာမနှစ်ယောက်တော့တန်ရာမပြင်းထန်ဘူး။ကျောင်းကတော့တပတ်လောက်ပိတ်ထားလိုက်တယ်။ကျောင်းမှာလည်းထိသွားတော့စိတ်ပူနေတဲ့အချိန်ခဏပိတ်ထားတာ။ကျောင်းဝင်းအတွင်ကြားရောက်ပောက်ခွဲခဲ့တဲ့လက်လက်ကြီးကြီးကိုဘေးအဖွဲစီကပြစ်တယ်ဆိုတာတော့မသိရှိရဘူးလို့ဆိုပါရယ်။ကြားပြင်အရင်နေ့စက်တင်ဘာလ9ရက်နေ့ကဗမုံမျိုးဘက်ကနေတဖုံရမျိုးဘက်ကိုချက်ခွာလာတဲ့စစ်ကအစီး20ကျော်လမ်းခုလမှာမိုင်းဆွဲခံရပြီးကားတစ်စီးမီးလောင်ပျက်စီးသွားတဲ့အပြင်စစ်ကား5စီးထဲမှနေထိခိုက်မှုရှိခဲ့တယ်လို့လည်းသိရပါရယ်။မိုင်းဆွဲခံရတဲ့အချက်ပါစစ်ကောင်စီရင်တန်းဟာဒီကနေ့မနေ့အစောပိုင်းမှာပဲဇပုံရမျိုးစစ်တပ်ဝင်ပဲရောက်ရှိနေပြီလို့ဒေတာခန်ကဆက်လက်ပြောပါရယ်။ကားက24စီးပြန်ဝင်လာတာဟုတ်တယ်။တစီးကမီးလောင်သွားပြီး5စီးကတော့ဆွဲလာကြတယ်။မှန်တွေကွဲကားဘိန်းပေါက်တာတွေပါတယ်။ကားအလုံးကြီးပါတော့ကားမှန်တွေတော့မပါတော့ဘူး။တံရရတဲ့သူတွေရောပါလာတယ်။ဇူလိုင်လပထမပတ်ကနေစပြီးဇပုံရမျိုးအနီးအတွိုင်းနှစ်ဖက်သက်လက်နက်ကြီးလက်နက်ငယ်ပစ်ခတ်ကြံတွေတိတိတသားကြားလာရတဲ့အတွက်လက်ရှိစစ်ကောင်စီတပ်ရဲ့အနေမြင်နဲ့နီးကပ်တဲ့တင်ကာနောင်ဝမ်းနဲ့ခလာရွာတွေဟာတမိုင်ကျော်လောက်ဝေးတဲ့တပုံရမျိုးဘက်မှာချက်ပြေခုံလုံးတာတွေလည်းရှိနေပါဗျ။